on depression စိတ်တက်ကြရဲဆိုတာစိတ်တက်ကြရဲဆိုတာတန်တိလူသက်သမားနဲ့တူတယ်စိတ်ညစ်စရာတွေတစ်ခုပြီးတစ်ခုကြုံလာကြတဲ့သူတွေဟာအနာမှာမျှပြီးခံစားနားလည်ပြီးသူတစုံတစ်ယောက်မရှိဘူးဆိုရင်ကိုယ်စိတ်ပူပင်သောကတွေမျိုးချထားမိရင်ကကိုယ်စိတ်ကိုမွန်းကျက်လို့အောင်လောင်ပိတ်ထားသလိုဖြစ်သွားတတ်တယ်အသက်ရှင်နေထိုင်ရတာပင်ပန်းလိုက်တာလို့မြင်သွားတဲ့အခါတီချင်းတရားကသာလွတ်မြောက်ရလို့ယုံကြည်လာတတ်တယ်။ကိုယ်စိတ်ကိုစောင့်ရှောက်တတ်ဖို့အရေးကြီးတယ်။စိတ်ပင်ပန်းနေတာဆိုရင်အနာပေးပါ။စိတ်ညစ်ညူးသွားတာဆိုရင်တန့်စင်ပေးလိုက်ပါ။တခါတလေတော့လေစိတ်ညစ်နေတာစိတ်ပူပန်နေတာကိုတဲ့တဲ့ကြည့်လိုက်ရင်ကောင်းတယ်။ဘာလို့များလဲ။တခုခုလုံလို့ရလား။ရရင်လုံရမယ်။မရဘူးလား။မရရင်ဘာလို့ပူပန်နေရမှာလဲလို့တွေးပြီးအာယုံပြောင်းနိုင်အောင်စူးစမ်းလို့ရတယ်။အဲ့ဒီအတွက်တော့ကိုယ်စိတ်ပေါ်ပါလွတ်လပ်သွားစေတတ်တဲ့ဝါဒနာပါရာလေးတွေကိုရှာဖွေသိရှိထားရင်လည်းကောင်းတယ်။ပတ်ဆက်အများကြီးကုံစရာမလိုတဲ့ဝါဒနာလေးတွေဆိုပူရောင်ကောင်းသည်။ကိုယ်တငယ်ချင်းတယောက်ကစိတ်ညစ်ရင်ရှောက်စားတယ်၊ဈေးဝယ်တယ်၊တချို့ကခီးသွားတယ်၊ကိုယ်ကဟင်းချက်တယ်၊တချို့ကကြပြာရေးတယ်၊ပကြီးဆွဲတယ်။ Depression ဖြစ်နေပြီလို့တန်တရားရှိလာပြီဆိုရင်တော့တယောက်ထဲရင်ဆိုင်ဖို့မကြိုးစားဘဲရင်းနှီးချစ်ခင်ရသူတွေရဲ့အကူအညီဖြစ်ဖြစ်နားလေတက်ကြွနဲ့ဆရာဝန်တွေနဲ့တိုင်ပင်ဆွေးနွေးတာပဲဖြစ်ဖြစ်အမြန်ဆုံးလုပ်တာအကောင်းဆုံးပါပဲနောက်တစ်ခုကခက်ခဲပင်ပန်းဆင်းရဲတာကိုစူးစားရင်ဆိုင်ကြုံလာနေရတဲ့သူတွေလောကကြီးထဲမှာအများကြီးရှိတယ်ကိုတယောက်ထဲမဟုတ်ဘူးဆိုတာလေတွေးမိတတ်ရင်လေစိတ်သက်သာရာရတတ်ပါတယ်ဒီလိုခက်ခဲတဲ့အချိန်အခါမျိုးမှာကိုစိတ်နာကျင်ပင်ပန်းနေရင်လေသိပါကုစားပါသူများစိတ်နာကျင်ပင်ပန်းနေရင်လေနားလေပါဖေးမကူညီပါဒီနေရာမှာ CS Lewis ကစာပိုက်လေးတစ်ခုကိုကိုးကားဖော်ပြခြင်းပါတယ်စိတ်နာကျင်နေဆိုတာကရုပ်နာကျင်တာလောက်သိတာထင်ရှားမှုမရှိဘူးဆိုပေမဲ့ပုံပြီးတော့အဖြစ်များတယ်ပုံပြီးတော့ခံစားရတာလေပြင်းထန်နေစိတ်နာကျင်တာကိုဖုံးကွယ်ထားဖို့ခဏခဏစူးစမ်းလေလေပုံပြီးဝင်ထုတ်ဝင်ပူကြီးလာလေလေသွားကိုက်လိုက်တာဆိုတာကိုဖွင့်ပြောရတာကအသေးကွင်းနေပါတယ်ဆိုတာကိုဖွင့်ပြောရတာအထက်ပုံလွယ်ကူတတ်တယ်လေတခါကဖတ်လိုက်မိတဲ့ psychology နဲ့ behavioral health specialist Brian Bushman 2019မေမာတင်ထားတဲ့စိတ်ကူတဆရာမလို့ပဲစိတ်သက်ကြတာကိုကုစားနည်းဆိုတဲ့ဆောင်းပါးထဲမှာစိတ်သက်ကြခြင်းရဲ့ဇယိလက္ခဏာတွေဖော်ပြထားတာကိုဝေမျှပေးခြင်းပါတယ်သူဖော်ပြထားတဲ့လက္ခဏာ၅ခုဒါမှမဟုတ်အဲ့ဒါတည်းပိုတဲ့လက္ခဏာတွေနှစ်ပတ်လောက်အတွင်းနေ့စဉ်ရက်ဆက်ဒါမှမဟုတ်လေရက်တော်တော်များများမှာခံစားနေရပြီဆိုရင်စိတ်တက်ကြနေတာလို့သတ်မှတ်လို့ရပြီလို့ဆိုပါတယ်အဲ့ဒါတွေကတော့အိပ်ဆက်တဲ့ပုံစံမမှန်ဖြစ်လာမယ်အလွန်အကျူးအိပ်နေတာအိပ်နေလာတာနေ့ဘက်တွေမှာအဓိကအိပ်နေတာမျိုးစိတ်ဝင်စားတာပြောင်းလာမယ်အရင်ကစိတ်ဝင်စားတတ်တာတွေကိုအခုစိတ်ဝင်စားတော့တာမျိုးစိတ်အားထက်သန်မှုမရှိတော့တာမျိုးလူရာထက်ပိုပြီးကိုကိုကိုအပြစ်တင်မိမယ်ကိုကိုကိုအထင်သေးလာမယ်စိတ်တက်ကြွမှုတိတိတတ်တာကြဆင်းလာမယ်ကိုကိုကိုဂယုမဆိုင်တော့ဘူးရေမချိုးတော့တာမျိုးပေါ့အာယုံစူးဆိုင်နိုင်မှုကတိတိတတ်တာကိုကြဆင်းလာမယ်အမှတ်တွေချက်ချင်းနေလာမယ်လှုပ်ဆောင်မှုစွမ်းရည်တွေအများကြီးကြဆင်းလာမယ်အစားအသောက်ပုံစံပြောင်းလာမယ်အများကြီးစားတာနည်းနည်းလေးပဲစားတော့တာမျိုးစိတ်တူလာတာစိတ်ပူလာတာအကြောက်လွန်နေတာကိုကိုကိုတက်တည်ခြင်းစိတ်ပေါ်လာတာကြံစီတာလုံမိတာကိုကိုကိုတမင်တကာကိုနာကျင်ထိခိုက်အောင်လုံမိတာမျိုးပေါ့ဆက်လက်ပြီးတော့သူကအဲ့ဒီလိုဖြစ်လာရင်ဘလို့ရင်ဆိုင်ကြုံလွှားရမယ်ဆိုတာကို my feel ဆိုပြီးအတူကောက်စလုံးလေးနဲ့မှတ်မိလွယ်အောင်ပြောသွားပါတယ်သူပေါ်ပြသွားတဲ့စိတ်တက်ကြခြင်းကိုတားဆီးကုသနိုင်ဖို့နီလန်းခွနဲ့သွဲ my peels my peels ကနံပါတ်1 M ကမိနေအတိတ်ပဲရှာဖွေဖို့ပါသူများကိုတည်တည်ဖွဲ့ဖွဲ့လေးဖြစ်ခြင်းဖြစ်ပါစေကုညီနိုင်ဖို့စူးစမ်းပါလို့ဆိုထားပါတယ်ကိုဘွားရဲ့အတိတ်ပဲကိုကိုမဟုတ်တဲ့တစုံတစ်ယောက်ကိုဖေးမကူညီခြင်းနဲ့ရှာကြည့်ပါလို့ပြောတာပါဒီနေရာမှာသူများကိုဝန်ဆောင်မှုပေးလိုက်တယ်ဆိုတာကကြီးကြီးမားမားဖြစ်စရာတော့လည်းမလိုပါဘူး Victor E. Frankl ရဲ့ Man Search for Meaning ထဲမှာပြောထားသလိုအောင်မြင်နေဆိုတာကပျော်ရွှင်ခြင်းလိုပဲလိုက်ဖမ်းယူလို့ရတာမျိုးမဟုတ်ဘူးသူကအကျိုးဆက်အနေနဲ့ဖြစ်ပေါ်လာတဲ့ဟာမျိုးရည်ရွယ်ပြီးလုပ်တယ်ဆိုတာထက်
Kon lo lai de lo t kuku gani, a po sao ya lai de ya lo so ya me. Ko ga diao ya go, kuni pe lai nai ne so raga, kuya di mugo, a debe po shi toa nai zi de mala. Namet nit wanga, your goals, she meant a liri tabo ba, a lope nai me, she meant a liri taraga, ko go a lope yim yau tare so re, can sa mugo, be so nai mare. Lure ga, she meant a dre, jump yo ye. ပြည့်ရှိသလိုခန်းစားရတတ်တာကသူတို့အနေနဲ့မဖြစ်နိုင်တဲ့ရီမန်းချက်တွေထားခဲ့လို့ပါတဲ့ရီမန်းချက်ဆိုတာမျိုးကသူများအပေါ်မိခိုမနေပဲကိုထိန်ချုပ်လို့ရနေရင်ကိုကိုယ်တိုင်နိုင်နိုင်နင်းနင်းစီမံခန့်ခွဲနိုင်နေရင်ကိုအတွက်လက်တွေ့ကြမယ်ဆိုရင်ကိုယ်တိုင်ပြင်းမြောက်အောင်မြင်မှုကိုတိုင်တာနိုင်မယ်ဆိုရင်အလုပ်ဖြစ်ပါတယ်တခုခုလွဲသွားခဲ့ရင်လေကိုတော်တော်စိတ်ပြည့်စရာကောင်းတာပဲလို့
တ်မှုနှုံးကိုသူများနဲ့သွားရှင်မကြည့်ဖို့လဲလိုပါသေးတယ်။ကိုရီကကိုရဲ့အကြီးမားဆုံးသောအားနည်းချက်ကိုသူများရဲ့အကြီးကျယ်ဆုံးသောအားသာချက်နဲ့သွားနိုင်ရှင်လေးရှိကြတယ်လီ။အဲ့ဒါကမျှတမှုမရှိသလိုဘလို့မှတိကျမှုလည်းမရှိပါဘူးလို့ဒေါက်တာဘရိုင်ယန်ကဆိုထားပါတယ်။နံပါတ်3ပြီးဆိုတာက Pleasant Events ကြည်နူးသားရပွဲကိစ္စလေးတွေအစီအစဉ်ဆွဲလှုပ်ဆောင်ဖို့ပါ။ကိုရီဆိုအလုပ်ပင်ပန်းစိတ်ပင်ပန်းရတာတွေကိုဖြေလျော့အနားယူဖို့ကိုနဲ့အတန်တူခံစားမှုတူတွဲလို့ရတဲ့တငယ်ချင်းလှုပ်ဖို့ဂိုင်ဘက်တွေနဲ့တလားတခါသမင်းအတူတူအပြင်ထွက်စားကြတာမျိုးကိုလစဉ်အလုံးအစဉ်ပြေမဲ့ပုံမှန်ရက်တည့်ရက်မှာအချိန်ကြာတဲ့ကိုထည့်ပြီးစီစဉ်ထားတာမျိုးပေါ့အဲ့ဒီလိုတွေလှုပ်ဖို့စိတ်ပါလာတဲ့အထိမဆောက်ပါနဲ့လို့စာရေးသူကဆိုပါတယ်ဥပမာကိုနေ့တိုင်းမိနစ်30လောက်အလက်ချင်းပေးလိုက်တာမျိုးကျမ်းမာရေးနဲ့ညီညွတ်တဲ့ဝါသနာတစ်ခုခုလှုပ်လိုက်တာမျိုးပေါ့နောက်ပြီးတော့ကျေးဇူးတင်တတ်ဖို့ကိုလေ့ကျင့်ဖို့လည်းပြောထားပါသေးတယ်တနည်းဒါမှာကောင်းတာလေးတွေကြုံတွေ့ခဲ့ရတာကိုမှတ်မှတ်ရရသတိထားမိတတ်တဲ့အလေးအချင်လေးလုပ်ဖို့ပါစည်ရင်းသွင်းသလိုခြာရေးဖို့တောင်တိုက်တွန်းထားပါတယ်ကိုလည်းအဲ့ဒီအလေးအချင်ရှိပါတယ်အဲ့ဒါကကောင်းတာလေးတွေပိုတိတဲ့မြင်တဲ့ကျေးဇူးတင်တတ်တဲ့စိတ်ကိုဖြစ်လာစေပြီးစိတ်ချမ်းသာမှုတကယ်ပေးပါတယ်ကောင်းတာလေးတွေမြင်တတ်တွေးတတ်တာကလက်ရှိပြဿနာကိုရော့သွားစေတာမျိုးတော့မဟုတ်ဘူးဆိုတာသိထားဖို့လိုပါမယ်။နံပါတ်4 engagement ဆိုတာကပစ္စုပန်တည့်တည့်မှာနေဖို့အကြံပေးထားတာပါ။ဒါမှသာအတိတ်ကိုတွေးပြီးစိတ်ပြည့်ဝမ်းနည်းနေတာမျိုးအနာဂတ်ကိုတွေးပြီးပူပန်နေတာမျိုးတွေတားဆီးရှောင်လွှဲနိုင်မှာပါ။ဒီအလေးချင်းကိုတချို့က mindfulness သတိနဲ့နေထိုင်ခြင်းလို့ဆိုပါတယ်။အလုပ်တွေလုပ်နေစဉ်မှာအတက်နိုင်ဆုံးကိုဝေဖန်နေဖို့လုံးဝမလုံနိုင်ရင်တောင်အဲ့လိုဖြစ်သွားရင်ကိုစိတ်ကိုညင်ညင်သာသာလေးပြန်ဆွဲယူဖို့ပါသူတေသနာလ ీల ာချက်တွေအရကိုဂယုနာထားတတ်တဲ့သူတွေကကိုပို့ပြီးတန်မိုးထားတတ်တယ်ကိုပို့ပြီးယုံကြည်မှုရှိတယ်လို့ဆိုပါတယ်နံပါတ်5နောက်ထပ် E က exercise နဲ့ eat right ကိုပြောပါတယ်ဒီနေရာမှာတပတ်ကို၅ကြိမ်တစ်ကြိမ်ကိုနာယီဝက်လောက်စီတင့်တင့်လျှောက်ပတ်တဲ့လေ့ကျင့်ခန်းလုပ်ပါလို့အကြံပြုထားပါတယ်။အဲ့ဒီလိုပဲဘလို့အစားအသောက်တွေကဘလို့စိတ်ခံစားမှုမျိုးပေးတတ်တယ်လဲဆိုတာကိုသတိပြုကြည့်ပါလို့လည်းဆိုထားပါသေးတယ်။အစားအသောက်ရင်ရွေးရမယ်လို့ဆိုလိုတာမဟုတ်ပေမဲ့ကစီတဲ့အများကြီးပါတဲ့အစားအသောက်တွေတရေစာတွေ energy drinks တွေအများကြီးစားသုံးရင်စိတ်ဓာတ်ကျစေတတ်ပါတယ်။အသင့်အတင့်ပဲကောင်းနေဆိုတာသတိရပါပြန်ပြီးပြောရရင်ကိုကာယလေ့ကျင့်ခန်းယူပါကျန်းမာရေးနဲ့ညီညွတ်အောင်ကောင်းမွန်မှန်ကန်စွာစားတော့နေထိုင်ပါအစားအသောက်နေအထိုင်ကျန်းမာရေးနဲ့မညီညွတ်ရင်စိတ်ဓာတ်ကျလွယ်ပါတယ်နံပါတ်6အောက်ဆိုတာက relationship ပါကို့ကိုစိတ်ညစ်စေတတ်တဲ့သူတွေနဲ့တွေ့မဲ့အစားကို့ကိုစိတ်ပျော်ရွှင်စေတတ်တဲ့သူတွေနဲ့မကြာခဏတွေ့ဆုံပါလို့ဆိုပါတယ်တစ်ခါတလေမှာတယောက်တည်းရှိဖို့အချိန်လိုအပ်တယ်ဆိုပေမဲ့ချိန်ညှိတတ်ဖို့လိုပါတယ်။တယောက်တည်းတည်တဲ့နေတာတိတ်ကြကြလုံးမိရင်တော့စိတ်ထဲကြတာကြာနေတတ်ပါတယ်။နောက်ဆုံးနံပါတ်9အတွက် S က sleep regularly ပါ။အချိန်မမှန်အိပ်စက်အနားယူခြင်းကလည်းစိတ်ပင်ပန်းနေတာတွေကိုကုစားပေးနိုင်ပါတယ်။အဲဒါကြောင့်အိပ်စက်ချိန်ကိုတတ်တတ်မမှန်ထားဖို့လိုပါတယ်။အိပ်ချိန်နေနေတာသိမ့်များနေတာမျိုးမဖြစ်အောင်လဲချိန်ညှိထားဖို့လိုပါတယ်
တညမှာအရင်နောက်ကျပြီးမှအိပ်ပြီးနောက်တနေ့လုံချုံအိပ်လိုက်တာမျိုးလုတ်တက်တာကစိတ်တက်ကြခြင်းကိုအစာကျွေးနေတာနဲ့တူတယ်လို့သတိပေးထားပါတယ်ခုအုံနောက်ကတဝက်တစ်ပြက်အိပ်နေတဲ့ညစ်နေတဲ့အချိန်တွေမှာပြဿနာတွေဖြေရှင်းဖို့မကြိုးစားပါနဲ့လို့ဆိုပါတယ်ညီကောင်းချုပ်အနေနဲ့သူပြောထားတာကအဲ့ဒီအချက်တွေကိုလေ့ကျင့်ပြောထောင်ထားမယ်ဆိုရင်စိတ်တက်ကြခြင်းကိုကြော်လားနိုင်မယ်လမ်းကြောင်းပေါ်ကိုရောက်နေပါပြီတစ်ဖက်ကလည်းဒီအရာတွေကိုမလုပ်နိုင်ဘူးလို့အကြောင်းရှာပြီးနေလိုက်ရင်တော့စိတ်ရက်ကျဆင်းနေတာကဆက်ခုတွဲနေပါလိမ့်မယ်ဘလူးစေးဝါးတွေမိဝဲသုံးဆွဲနေပါစေဒီပေါ်ပြထားတဲ့အချက်တော်တော်များများကိုလှုပ်ချင်ချင်မလှုပ်ချင်ချင်စူးစမ်းလုပ်နေတာကစိတ်ရက်ကျခြင်းအတွက်အရေးပါတယ်ကုထုံးဖြစ်ပါတယ်လို့ဆိုထားပါတယ်ဒါတွေကိုလုပ်နိုင်ဖို့ကအချိန်လိုပါတယ်အလေးအကျင့်လိုပါတယ်ဆိုပေမဲ့အခုအချိန်မှကျန်းမာဖို့အတွက်အချိန်မပေးရင်နောက်တစ်ချိန်မှမလို့ခြင်းနဲ့မကျမ်းမာတဲ့အချိန်တွေကိုကြုံတွေ့လာနိုင်ပါတယ်လို့နောက်ဆုံးအနေနဲ့သတိပေးထားပါတယ်။စိတ်ရကြတယ်ဆိုတာနေ့စဉ်ပြောနေဆိုနေကြားနေကြစကလုံးတစ်လုံးဆိုပေမဲ့အဲ့ဒါကိုယောဂတစ်ခုလိုကာကွယ်ဖို့ကုသဖို့အရေးကြီးတယ်ဆိုတာကိုသတိပြုမိဖို့လိုပါတယ်။အပေါ်မှာပြောခဲ့သလိုပါပဲကိုယ်စိတ်ထက်ကြလာခြင်းလည်းသိပါကုသပါအနီးနားကတစုံတယောက်စိတ်ထက်ကျနေပြီဆိုရင်လေသတိပြုမိပါဖိမကူညီပေးဖို့ကြိုးစားပါလိုအပ်ရင်တက်သည့်နားလေကျွမ်းကျင်တဲ့သူတွေရဲ့အကူအညီရယူဖို့အမြန်ဆုံးကြိုးစားရပါမယ်ဒီစာလေးကိုဒေါက်တာ Brian Bushman ရဲ့ 7 Ways to Overcome Depression Without Medication ဆိုတဲ့စာမားကိုသင်လျော့အောင်အတူချုံးပါတာပြန်ပြီးဖြည့်စွက်ရေးသားဝေမျှပေးထားခြင်းဖြစ်ပါတယ်